Mingla Bakmya. Chinoku Pyome business knowledge ga or Nemetan or Yao Labi Bono, Chino Piola, Dao Xiao Piola, Nemetan Yao Labi, Chino D Chino Babas or D Long and Look there to re Dwebo. No Pobido, but no video lady chidwame solution, to do a long emma, Pobido Mielame Bono, Pobi Mielame solution, through long and Pobido Seaman I may, and Pobido Amia Blue Long Nameless Rahu, send that to it or Lana Lime Bono, a usual gene, a video lady who, then send it up to Bare, a good solution business knowledge tango Yao Labi Bono, to know who did the cow Pajang and the Biomness Rajano business Koya Long El Bono, Koya Long El who, to know a deep prince who rebel. A day point today, a general Nemeji Migoni to Kushiri. What business are you in? May Bessie, why you eat a machine? Yale. I mean, Daga, oh, me, Lulu Libo, not Pampi Meso Lulu Libo, oh, South and Domi Madani, to South Yawni and to Pioma. Alobe, the Lamia Z, the Yaw, Pay the Yawni Yau, I mean, Balo Loni, Alumi, I pay the Yawni and Lube Pioma. Hobby, the Gerendaro, I love Libe, mean habit or Kologo, Colonial Swing, Peroma Saint Bimam Hoba. And or Guabago, Lonely, Longeless, or Kugu, Tina Putrepon, Qua Josam. Tamale, Guabalo, Lamless, or Piamido, Seaman, I may, Pubirole, or 2 pound, I may, Bono, Quay Long and Gushi, or Blue, Almia, Blue, 2 pound, 2 pound, and Gama Chipper. Hobby, our solution, what in Yama, Pubinale, Dwan Subido, General Napan Quella, my Chipare, or what business are you in, Sure, Nia Lima, General, what business are you normally in? Tame Apie. So there's a galonic general tape on it. And the poma appy, the mappy, Milonga, Bam, you sally, but Baba, Logo, Lonia level. Now, not could the Boguchi, the man, what business are you really in? The Amanda Garen or Milonga, baby, the machine level. A Dow General, Migun took Dago, go up by my name, PMP name is Ecolonga, the Togigo, Amibu, Niza, Toma Pipa. Pure my solution, go Logo Rama, go at the Tata, Mammy and Tabu solution. ကိုဘာလုံးနေလဲဆိုတာတော့တေချာတီးတော့မှာမဟုတ်တော့ပါဘူးအားကြောင့်မလို့ကျွန်တော်ဒီဘက်မှာအူပမာလေးတွေနဲ့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဟိုနာမည်ကြီးဖြစ်တယ်ကျွန်တော်ဒီ Nike ရှူးလုပ်ငန်းလုပ်တဲ့အလုပ်လို့တတ်မှတ်လို့ရတယ်ဒါပုံတာမန်အဖြစ်ပဲပြောလို့ရမယ်လူတွေမြင်မှဒါရှူးဖက်နဲ့ရအောင်လို့ရပေါ့အခုတော့တော်တော်ကြီးအဆင်မြင်သွားပါပြီသူကတော့အပြင်အဲ့တော့ကျွန်တော်တို့ရှူးဖက်နဲ့လုပ်ငန်းကိုလုပ်နေတယ်ဆိုပြီးကျွန်တော်တို့မြင်ထားတာတကယ်တမ်းကျတော့မဟုတ်ဘူး तू ကဘာရီလုံးနေလဲဆိုတော့အက်စပီရေးရှင်းဆိုတဲ့လုပ်ငန်းသူ့လုပ်ငန်းသူ့ကိုယ်သူသိတယ်သူကအက်စပီရေးရှင်းလုပ်ငန်းအက်စပီရေးရှင်းဆိုတာဘာလဲဆိုတော့ပြင်းပြတဲ့စိတ်ဆန္ဒလေးတွေဝင်သွားအောင်လုပ်နေတာဟုတ်ပြီသူကအဲ့ဒီအတွက်ဘာလုပ်လဲဆိုတော့ဒီဟိုကဘာကျော်ဘောလုံးသမားတွေကသူကချိတ်တယ်ချိတ်ပြီးတော့သူကဒီကြော်ညာတယ်နော်ဒီဟိုဒီဂေါ့ဖ်မှာဆိုလို့ရှိရင်လဲတိုက်ဂါဝူဒ်တို
ဒီစိတ်တွေပေါ့နော်ပြင်ပြတဲ့စိတ်ဆန္ဒတွေပို့ဖြစ်လာဒလူလူအဲသူအဲ့လိုခံစားရအောင်လုပ်ဖြစ်တာအဲကြောင့်မလို့သူ့လုပ်ငန်းဟာနောက်ပိုင်းကျတော့ဘာဖြစ်သွားလဲဆိုတာ လူတွေကိုပြင်ပြတဲ့စိတ်ဆန္ဒတွေဝင်ရောက်သွားအောင်ဘယ်လိုတွေလုပ်ရမလဲဒါဟုတ်ပဲသူကစီမံနေပါသူပလန်ဆွဲပါအဲကြောင့်မလို့သူ့လုပ်ငန်းကိုသူတည်တယ်ငါလုပ်နေတဲ့အလုပ်ကအက်စပီရေးရှင်းလုပ်ငန်းเนาะပြင်ပြတဲ့စိတ်ဆန္ဒတွေကိုဝင်ရောက်သွားအောင်ဆောင်ရွက်နေတဲ့လုပ်ငန်းအပြီးတော့မှသူကဘာဆိုဒီပစ္စည်းသူ့ရဲ့ဒီเนาะ Nike ဆိုတဲ့ပစ္စည်းလေးနဲ့သူကတွဲပြီးတော့ရောင်းချသွားတာပေါ့เนาะဒါမျိုးသူကလုပ်နေတာဟောပြီးအဲ့ဒါဆိုလို့ရှိရင်ဒါကသူ့ကိုယ်သူဘာလုပ်ငန်းလဲဆိုတာသူကသေချာသိတယ်ပေါ့အဲ့ Not Cool ကျွန်တော်တို့အဲ Disney ပေါ့เนาะ Disney ကတော့အားလုံးသိပြီးဖြစ်ပါတယ်เนาะသူ့လိုလွယ်လေးပြောပါဆိုရင်เนาะအော် ရုပ်ရှင်လုပ်ငန်းပေါ့เนาะရုပ်ရှင်လုပ်ငန်းလွယ်လွယ်လေးပြောပါဆိုရင်เนาะရုပ်ရှင်လုပ်ငန်းပ
I do to Babiro Aumilana, to go to tea, not a look, not long a ha. Ba a look basa to a really decayo balo basa to tea. How we are solution, Genoru, and delay bame, to look up balole. Eh, the nodinia man, little libe, ye be like bame. Happiness, bono. Pure shwinzia, miago, panty pide, long. And now to cook, dinia ma tiddy jadija, unforgettable experience. ပြောမစင်မိမိယာနိုင်တဲ့အတွေ့အကြုံတွေကိုဖန်တီးပေးတယ်လုပ်ငန်းအဲ့တော့သူ့ရဲ့ရုပ်ရှင်တွေကိုကြည့်ပြီးသွားပြီဆိုလူတွေကအလုံးဝရင်းနှီးဆွဲသွားရလောက်အောင်ဖြစ်တယ်အဲ့လိုမျိုးပြောမှာသူမိမိယာလောက်အောင်ဖြစ်တယ်အတွေ့အကြုံတွေကိုပေါ်ပြပေးနောက်ပြီးတော့ပျော်ရွှင်စရာကောင်းတဲ့အတွေ့အကြုံဒါပေါ့နော်အရာဒါတွေကိုသူကဖန်တီးပေးနေတာဒါရှင်းရှင်းလေးသူ့လုပ်ငန်းသူကတခါလဲခွဲထုတ်လိုက်
Namejibono, American all states were Longan Shibare. Ari all states were Longan ya, Balogo Lolesro, INSURNC Insurance. Insurance business look horre. Oh, Amagan Longan Lodebo. I'll be Edo to Amagan Longan Loda. A miaibe, to Amagan Longan Loded to the miaibe. The garen to Lognida Balesro. Security. Security loop your long jomu for the family. You know, Sammy Yiraba, Midazu Boa, long jomu, ama can just I love to long it. Two year insurance car, Midazu de labido, to see my labido, the Muiji, the twin, the Pullman twin, the Badal is now an nugget, Midazu now an nugget, ama can just go to a pandy bean it. Say cha. ပါနော်စိတ်ချတယ်ပါနော်လုံချုံစိတ်ချတယ်အဲ့ဒီအဲ့ဒီစိတ်ကလေးကိုသူကရောင်းနေတာအဲ့တူလို့ကိုသူတည်တယ်ငါလို့ကဒါပဲအဲ့ဒါမျိုးတည်သွားတဲ့ကြောင့်မလို့ခုနပြောသူရဲ့ကြော်ညာတော်၎င်းမားကတ်တင်းတော်၎င်းစထရက်ဂျီတော်၎င်းအားလုံးဟာဒီပေါ်မှာမူတည်ပြီးသူဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့ဒါမလို့ကျွန်တော်ခုနပြောသူပဲအမှန်တကယ်ပဲငါလုပ်ငန်းပါလေဆိုတာကိုဖြေနိုင်မှုအရေးကြီးပါတယ်
McDonald's ပေါ့နော် McDonald's ကတော့အားလုံးသိပြီးသားဖြစ်တယ်နော်ဟမ်ဘာဂါအလုပ်ပေါ့နော်ဟောပြီးသူ့လုပ်ငန်းကဟမ်ဘာဂါလုပ်ငန်းပေါ့ဟမ်ဘာဂါလုပ်ငန်းဆိုပေမဲ့တကယ်တမ်းကျတော့သူကဟမ်ဘာဂါလုပ်ငန်းမဟုတ်ပါဘူး तू ဒီနေရာလေးမှာကျွန်တော်ကအရင်စိတ်ဝင်စားကြရအောင်နဲ့အရာလေးတစ်ခုပြောပါအောင်မယ်ဒီ McDonald's ရဲ့ရာဇဝင်တမိုင်းကြောင်းလေးကအရင်စိတ်ဝင်စားဖို့ကောင်းပါတယ်ဟိုဖက်ကြည့်လေ့လာသင့်တယ်ပေါ့လေနောက်ရုပ်ရှင်လည်းထုတ်ထားတယ် The Founder Founder ဆိုတဲ့ရုပ်ရှင်ကားလေးအရင်လည်းကောင်းပါတယ်စီးပွားရေးကိုစိတ်ဝင်စားတဲ့သူတိုင်းလည်းကြည့်ရှုသင့်တယ်ရုပ်ရှင်ကားလေးလည်းဖြစ်ပါတယ်အဲ့တော့ဒီ McDonald's ဟမ်ဘာဂါလုပ်ငန်းကြီးကအရင်ကိုအောင်မြင်သွားပြီးတော့အရင်ကိုတိုးတက်သွားတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဘာကြောင့်လဲဆိုတာကို तू ကဒီဟမ်ဘာဂါရောင်းနေတယ်ဆိုတော့အလုပ်တစ်ခုမဟုတ်ဘူးဆိုတော့ကိုမြင်သွားလို့ तू တကယ် तू အလုပ်ကဘာလဲဆိုတော့ तू သိသွားလို့အဲ့ချိန်မှာ तू အောင်မြင်သွားတာအားကြောင့်မို့လို့ဒီရုပ်ရှင်ကားထဲမှာတွေ့လိမ့်မယ်တမိုင်းကြောင်းသူ့ရဲ့စာအုပ်လေးတွေဖတ်ကြည့်မယ်ဆိုလို့ရှိရင်လည်းတွေ့လိမ့်မယ်ပေါ့နော်ဒီကျွန်တော်တို့ဒီ management parking ကြီးဟိုပီတာဒရဂါပြောတဲ့စကားလေးတစ်ခွန်းရှိတယ်အရန်တန်မှုရှိတယ်ဟိုဘာလဲဆိုတော့ကိုယ့်လုပ်ငန်းအောင်မြင်လာတဲ့အချိန်မှာတဲ့ကိုယ့်လုပ်ငန်းဟာတကယ်တော့ဗာစီးပွားရေးလုပ်ငန်းလဲဆိုတော့ကိုတည်တည်ချက်ချာဖွင့်ဆိုနိုင်မှုအရန်အရေးကြီးတယ်ဆိုတဲ့စကားအောင်မြင်လာတဲ့အချိန်မှာဆိုတဲ့စကားလုံးလေးသုံးတယ်ဒါခါကျအဲ့အောင်မြင်လာတဲ့အချိန်မှာတချို့ကပြတ်သွားဘာကြောင့်ဆိုကိုယ့်လုပ်ငန်းဘာမှကိုယ့်ကိုတိတ်ချာမသိလိုက်လို့အခု McDonald's ကသူ့ကိုသူတိသွားတယ်တိသွားတော့သူအောင်မြင်ပြီးအောင်မြင်သွားတယ်တကယ်တမ်းသူ့ရဲ့လုပ်ငန်းကဘာလဲဆိုလို့ရှိရင် real estate ဖြစ်ပါတယ်အင်ချမ်းမီအလုပ်ပါအင်ချမ်းမီအလုပ်နဲ့သူအောင်မြင်သွားတာဖြစ်တယ်သူကသူ့ရဲ့ဒီဟမ်ဘာဂါလုပ်ငန်းတွေကို franchise ပေးတယ် franchise ပေးတော့သူဘာဖြစ်လဲဆိုတော့မပေးခင်မှာအဲ့ဒီနေရာပေါ့နော်တကယ်နေရာကောင်းကောင်းပေါ့
no location strategy ya ajan kaung ne niya le te niya tu ai mi niya wo wae lai de wo la le khuna byo thulo ban ni ne chait set bi wae lai de pi wa lo tu ba lo le so franchise pi de kha ma di niya ma tu ye di McDonald's hamburger sign yi ko phwe nai ne so bi lo tu a lo myo ape yu lut de lut bi lo ma di mi nga yan ga ko tu a yu wa de a lo la sin ya ni da ba di mi nga yan ga tu a la sin ya ni ไอ้ ดอ ตู้เนี่ยดิโรงงานเนี่ยแหละตู่ย่ามั้ยมีงาแยงแกเนี่ยงาแยงก็ฤทธิ์แหละล้าเส้นปกติมันย่านี่มั้ยดาမျိုးကိုตัวตะกะบาลုံးဖြန့်แจ่ပြီးဆောင်ရွက်သွားတာဆိုတော့သူကလုံးဝအောင်မြင်ပြီးအောင်မြင်သွားနောက်ဆုံးသူကဒါပဲရှာတော့မြေရလုပ်ငန်းတွေကိုသူကကောင်းကောင်းနေကိုဟိုပိုင်နိုင်ကျွမ်းကျင်တဲ့လူတယောက်ဖြစ်နေသူကဟိုလုံးဝဆောင်ရွက်တော့တာပဲဘောနော်အားကြောင့်မလို့သူ့လုပ်ငန်းဘာလဲဆိုတာသူသိချာတိသွားတ
man the girl balong and as rago, did the chacha, or me auntie tepo, a yay is wrong, Pyojan and Pibare, alum you, or G nine, or bones and lady, the shibare, no Nina, Nila lady, the shibare. Alum you think do I be solution, Colonel Bapiwamless or Pobido, Titia young ne, or Pobi mean that bido, seaman at Kamal, a lurry, my pipene, she go Pobi and my yak wavali. Okay, Alume di Kunara. What business are you really in? So, megon lego, pinaibati do, so down being there, no sabarak, Jesus demar.